လက်ဖက်အချောင်းကိုကဘာဆွဲဆောင်ချက်များကရေးသားဖော်ပြကြတဲ့အခါလက်ဖက်ရည်ဟာရေးကလွဲရင်လူသားတွေအတောက်သုံးဆုံးအရည်ဖြစ်တယ်လို့ဆိုကြတယ်လက်ဖက်ရည်အချိုလက်ဖက်ရည်ဖန်ခါဟာရေးကလွဲရင်လူတွေအတောက်သုံးဆုံးအရည်ဆိုတဲ့စကားဟာတိတ်မှန်တာပေါ့ကော်ဖီတွေကိုကိုးတွေရှိသေးတာပဲနှုတ်ပေမဲ့လက်ဖက်ရည်လောက်လူကြိုက်မများဘူးကျမတို့မြန်မာနိုင်ငံမှာလဲလက်ဖက်ရည်အချို့ဟာစစ်ပြီးဒီဘက်ခင်မှာကော်ဖီထက်ပိုပြီးထောက်သုံးသူများလာတာတွေ့ရတာပဲလက်ဖက်ရည်ဖန်ခါကတော့ကျမတို့တောသူတောသားတွေရောမြို့သူလူပေါင်းစုံရောရှေးကလည်းတောက်တယ်အခုလည်းစုံစုံမမတ်တောက်နေကြတာပဲမဟုတ်လားအခြားနိုင်ငံတွေထက်ကျမတို့နိုင်ငံကလက်ဖက်ကိုပိုးပြီးတမျိုးတစ်ပုံစားမှုရှိသေးတယ်။လက်ဖက်ရွက်ကိုခူးပြီးမီးနဲ့ပေါင်းပြီးတိတ်ထားတဲ့လက်ဖက်ဆူကိုစားတဲ့တလေလေ။လက်ဖက်ဆူကိုဒီလိုစားတာနိုင်ငံများများရှိမယ်မထင်ပါဘူး။တခန္တနာအများဆုံးစားတာကကျမတို့နိုင်ငံပြီးတော့အနည်းအပါးစားတာကထိုင်းနိုင်ငံတလောက်ပါပဲ။လက်ဖက်ဆူကိုကျမတို့နိုင်ငံကရိုးရာလူမှုတလေအဖြစ်နဲ့စားသုံးတယ်ကရင်ချင်ပြည်စီရင်စားတယ်တဲ့ခင်ဧကန်ချွေးမွေးရမှာစားစရာအာဟာရတစ်ခုအနေနဲ့တဲ့ခင်ဧကန်နဲ့မုံပဲတီစားလို့စားတယ်ဒီဘက်ခင်မှာဟင်းရှားတော့ထမင်းနဲ့အတူဟင်းဖြစ်နဲ့လဲစားပါတယ်လက်ဖက်ဆူကိုယောက်ျားတွေထက်မိန်းမတွေကပိုးပြီးနှစ်နှစ်သက်သက်စားပါသေးတယ်ခစ်ဆန့်ချင်းလွန်းလို့ထမင်းချွတ်ပစ်ပြီးပေါင်းမီဝတ်တဲ့စကက်ဝတ်တဲ့ဆိုတဲ့မိန်းကလေးတွေလည်းလက်ဖက်နဲ့တွေ့ရင်ဟန်မလုံးနိုင်ပါဘူးလက်ဖက်အဆူကိုမြည်ကြည့်ရင်ဖန်တဲ့အရာသာခါတဲ့အရာသာခြင်တဲ့အရာသာစိတ်တဲ့အရာသာဆိုတဲ့အရာသာလေးမျိုးတစ်ခုနဲ့တစ်ခုမယုံမလွန်တွဲဖက်နေတာကိုတွေ့ရပါလိမ့်မယ်အဲ့ဒါကိုစားသင့်ယုံထည့်ပြီးနှမ်းစီပဲစီစစ်စစ်ကလေးဣနေအောင်စမ်းပြီးစားကြတာပါလက်ဖက်ဆူမှာစားနေတာကအရေးပါပါတယ်ပြီးစလွယ်နေလို့မကောင်းပါဘူးလက်ဖက်ရွက်ကပေါင်းထားပြီးလပေါင်းများစွာလေလုံးရေလုံးတောင်းထဲမှာတိတ်ထားတဲ့ပစ္စည်းဖြစ်လေတော့စားမထည့်ခင်လက်ဖက်ရွက်ကလေးတွေကိုတက်ရွက်စီတက်ခက်စီဖြစ်သွားအောင်လက်နဲ့ဖွာရပါတယ်ပြီးမှစားဖြူပြီးနှံ့အောင်စွ့နယ်ပေးရတာပါလက်ဖက်ဟာစားပေါ့ရင်မကောင်းဘူးအစာဆုံးနဲ့စားမဲ့လက်ဖက်ဆိုရင်စားလေးလေးထည့်နေပါအခုခေတ်လူငယ်တွေတချို့ကလက်ဖက်ကိုရေဆေးပစ်လိုက်သေးတယ်ပြီးမှရှောက်ရည်ထည့်ဟင်းညုံမုံထည့်ပြီးမှစားနဲ့စီနဲ့နှက်ကြပါတယ်လူကြီးတွေကလက်ဖက်ရဲ့ပင်ကိုအရသာကိုပြက်စေတဲ့ရေနဲ့ဆေးပစ်တာပြီးတော့ဟင်းညုံမုံထည့်တာမကြိုက်ကြဘူးရှောက်ရည်တံမြာရည်ကိုလည်းလူကြီးတိုင်းမကြိုက်ဘူးတချို့ကတော့ကြိုက်ပါတယ်ကိုစိတ်တိုင်ကြနှက်ပြီးပြီဆိုရင်တောသူတောင်သားများကတော့စားတောက်ပြီးတဲ့အခါခရင်ချင်းပြေလက်ဖက်တရူပါစက်တဲထဲပြီးမြုပ်နေလိုက်တယ်။သူတို့အဖို့မစားရဘဲတော့မနေနိုင်ဘူး။အဲ့ဒါလောက်စားရရင်လည်းချိန်နေလိုက်ကြတယ်။တချို့အစင်ပြေသူများရဲ့လက်ဖက်အုပ်ထဲမှာတော့အိမ်မာရင်ချွတ်ထားလှော်ထားတဲ့နှမ်းကလေးရွရွပါတတ်တယ်။တချို့အုပ်ကစစ်သွန်ဖြူအစင်ကလေးအကျော်ကလေးတချို့ကမြေပဲစံကျော်ကလေးပဲချမ်းကျော်ကလေးရရရှိရာတမျိုးတလေပါတတ်တယ်။အများအပြင်းကတော့မပါပါဘူး။လက်ဖက်သားကလေးကြီးစီနဲ့စားနဲ့နှက်ထားတာကိုမြုံကြတာပါ။အဲ့ဒီလိုခရင်းပြေမြုံနေအထဲမှာရေဦးနယ်ကလက်ဖက်သားကောင်းအကြိုက်ဆုံးနယ်ဖြစ်တတ်တယ်။ဒါကြောင့်လက်ဖက်ပွဲယုံတွေကရေဦးကိုပို့ဖို့ဆိုလို့ရှိရင်ဇယန်းကြီးရွာကလှုပ်တဲ့ဇယန်းလက်ဖက်ကိုရွေးပို့ကြတယ်။သေးတာတကမှာလက်ဖက်သားအကောင်ဆုံးကိုမှကြိုက်တာရေဦးနယ်ပဲတဲ့မျိုးကလူတွေစားတဲ့လက်ဖက်ကတော့ခရင်းချင်းပြေစားတာမဟုတ်တော့ဘူးအလူမြင်္ဂလာဆောင်တွေမှာဧည့်ခံတော့ဧည့်ကျွေအဟာရတစ်ခုဖြစ်နေလဲပါနေပြီဒါကြောင့်ဧည့်ကျွေကပကံပြားထဲမှာလက်ဖက်ကတပုံစွတ်သွန်ကျော်ကတပုံနှမ်းကတပုံရေပဲကျော်ကတပုံပဲချမ်းကျော်ကတပုံလှလှပပထဲ့လာပြီးတဲ့ခင်းပါတယ်မန္တလေးကတော့လက်ဖက်ပွဲကိုချဲ့နိုင်သလောက်ချက်ခန္ဓာထဲဝအောင်လုံနိုင်သလောက်လုံပြီးတဲ့ခင်းဧကံပါတယ်။ဒါကြောင့်လက်ဖက်ပွဲကိုပကံပြားအကြီးကြီးနဲ့ပြင်ထားရမှာစွတ်တွန်ကျော်ပဲလော်ကျော်နှမ်းမြေပဲကျော်ကျင်းဇယန်းလက်ဖက်နဲ့လွန်ဆန်စိဖယုံစိတွင်းပိုးကောင်ကျော်ပစွန်ကျော်အုံတီးကျော်
ချက်ချီနီချင်းငန်ဆက်လက်ဖက်လို့အစားစက်နှမျိုးထည့်တယ်။အကြီးတောင်ကလက်ဖက်တာဝန်ယူတယ်ဆိုရင်သူ့လက်ဖက်ကိုပကံများနဲ့မပြင်ဘူး။အကံ၁၂ကံပါတဲ့ရွှုံးအုပ်နဲ့ပြင်ပြီးတဲ့ခင်းနေ။အရာပွဲတိုင်းတဲ့၁၂မျိုးပါလက်ဖက်အုပ်ပဲ။အိမ်မှာစားသုံးကြတဲ့အခါမှာတော့ဘိုးကောင်ကျော်တွေလွန်ဆန်ကျော်တွေဖယုံစည်းကျော်တွေမပါနိုင်ပဲကြက်တွန်ကျော်ပဲချမ်းကျော်နှမ်းလော်ညီပဲဆန်ကျော်တို့ကပါတတ်တယ်လက်ဖက်ကိုဒီလိုအစာမျိုးစုံနဲ့စားရမှာကြက်တွန်ကျော်ရဲ့အရေးပါမှုကကြီးပါတယ်ဘာလို့လဲဆိုတော့လက်ဖက်နဲ့တွဲဖက်စားတဲ့အကျော်လော်ရီအလုံးနဲ့မှကြက်တွန်ကျော်ကလက်ဖက်နဲ့စားလို့အလိုက်ဖက်ဆုံးအကောင်ဆုံးဖြစ်လို့ပါကျက်တွန်ကျော်ဆိုတာကျက်တွန်ပြူကျော်ကိုပြောတာပါဒီကျက်တွန်ကျော်ကသူ့ကြည်စားလို့မကောင်းဘူးမရဘူးလက်ဖက်နဲ့တွဲဖက်စားတော့တခြားဘယ်အစားမှသူ့ကိုလိုက်မမီဘူးဒါကြောင့်ကျက်တွန်ကျော်ဟာလက်ဖက်နဲ့ပဲစားရတဲ့အကျော်တန်တန်ပဲဒီလိုရှိရမှာကျက်တွန်ကျော်ကတူတူငါငါစီရှိလို့ကျက်တွန်ရှိရင်အကျော်ဝယ်လို့မရတဲ့နေရာမှန်သမျှစားခြင်းတူကဖာတာကျော်စားကြတာပါပဲဒါပေမဲ့အဲ့ဒီကျက်တွန်ကျော်ဟာမှွေးတာပဲရှိမယ်သူရတာအပြေဝပေါ်လွင်လာအောင်ကြော်တက်တဲ့သူကနဲတယ်လက်ဖက်နဲ့စားဖို့ကျက်တွန်ဖြူကိုကြော်ရောင်းနဲ့ကျက်တွန်ကျော်မှာပြင်မနာကျက်တွန်ကျော်ကနာမည်အကြီးဆုံးပါပြင်မနာကထွက်တဲ့ကျက်တွန်ကျော်ရီထဲမှာဒေါ်အေးရင်ရဲ့ကျက်တွန်ကျော်ကအကောင်ဆုံးလို့နာမည်ရပါတယ်ဘာပြုလို့လဲဆိုတော့ကျက်တွန်ကျော်ရမှာဒေါ်အေးရင်တို့ကအကောင်ဆုံးဖြစ်အောင်အစာစာဂယူဆိုင်လှုပ်ဆောင်လို့ပါပဲသူကဈေးလဲအများထက်နည်းနည်းပို့ပါတယ်။ကျမတို့နိုင်ငံမှာကျက်သွန်ပြူထွက်တဲ့အရက်တွေတော်တော်များများရှိပါတယ်။ဒီလိုရှိတဲ့အနက်ကလက်ဖက်နဲ့စားဖို့ကျက်သွန်ကျော်ကျော်မဲဆိုရင်ရှမ်းပြည်နယ်တောင်ပိုင်းကထွက်တဲ့ကျက်သွန်ပြူဟာကျော်ဖို့အကောင်ဆုံးကျက်သွန်ဖြစ်ပါတဲ့။ရှမ်းပြည်နယ်တောင်ပိုင်းမှာကျော်ဖို့အတွက်ပထမတန်းကျက်သွန်ပြူကတောင်ကြီးဒေသကထွက်တဲ့ကျက်သွန်ပဲ။တောင်ကြီးကထွက်တာကိုရနိုင်သမျှရှားအောင်ဝဲပြီးစီဆိုင်ဟိုပုံပန်းရင်နန်းခုတ်ပင်တရစားတဲ့အရက်တွေလိုက်ဝယ်ရတယ်တောင်ပိုင်းကကျက်တွန်မရတော့ဘူးဆိုရင်မြောက်ပိုင်းနောင်ချိုတီဘောကကျက်တွန်ကိုသုံးပါတယ်အရသာမှာတောင်ပိုင်းကိုမမီတတ်ပေမဲ့ဒုတိယဒန်စာလိုက်ပါတယ်မြမာပြည်မြေပြန့်ကလည်းကျက်တွန်ဖြူထွက်ပါတယ်ဒါပေမဲ့ကြော်တဲ့နေရာမှာရှမ်းကျက်တွန်ဖြူကိုမမီဘူးခု3-4နှစ်အတွင်းမှာတော့တရုတ်ကျက်တွန်ဖြူဥအဝိုင်းကြီးတွေဝင်လာတယ်ဥတလုံးမှအကြီးကြီးတွေဈေးကလည်းရှမ်းကျက်တွန်မြမကျက်တွန်တွေထက်ပေါ်ပြီးဝင်လာတယ်။ဥကြီးတွေကလှလွန်းလို့ရွှေတင်းကားကြော်ကျော်ဖို့များလှီးလိုက်ကျော်လိုက်ရင်အာလူကျော်ကြီးတွေလာမှတ်ရတယ်။ဒီလောက်ကိုပဲဥအနေနဲ့လှတယ်။နှုတ်ပေမဲ့တရုတ်ကျက်တွန်ဖြူကမြောစာတွေနဲ့ကြီးထွားလာစေခဲ့တာကြောင့်လားတော့မသိဘူး။ကျော်တဲ့အခါအယောင်သွေးကဝါဝင်းမလာဘူးမဲတယ်။အနမ်းကလည်းမမွေးဘူး။ပြီးတော့သူ့ကိုစားမိရင်သုံးဘက်လောက်ရှိလာရင်လဲချောင်းမှာပူလာဆက်လာတယ်။ဒါကြောင့်ဈေးပေါ်ပြီးဥကြီးတွေလှပေမဲ့အကျော်သမားကမကြိုက်ဘူးအစားမလိုက်ဖဲကိုကျက်တွန်ကျော်ကျော်သူများကတပေါင်းလားပြည့်ပြီးမက်စလာရောက်ပြီးဆိုကြတဲ့ကကျက်တွန်တစ်ရှမ်းပြည်နယ်မှာစပေါ်ပြီးမို့ငားရဲ့တစည်းတွေကိုတက်ပြီးကျက်တွန်တစ်ကိုဝယ်တယ်။အစ်စ်ကိုစကြော်ပါတယ်။ပြီးတော့အစ်စ်ကလှောင်လို့မရသေးဘူးစို့သေးတော့ဝဲဝဲကြော်ကြော်လှုပ်ရတယ်။မေလာကြမှာ6တဲ့ပင်တရားကပေါ်တဲ့ကျက်တွန်ဟာ3လလောက်ဝဲပြီးရင်တုံးရောတောင်ကြီးနဲ့အောင်ပန်းကထွက်တဲ့ကျက်တွန်ဖြူကတော့နှစ်ပတ်လဲဝဲလို့ရပါတယ်။အဲ့ဒီလိုဝဲတဲ့အခါအကျော်သမားကဥတလုံးရောအမွာရောဝဲပါတယ်။ဝဲပြီးမှလှီးလို့ရရကိုလှီးကြော်တာပါ။ကျက်တွန်ပြူကျော်မှာပိုးတီကျော်၊ရွှေတင်းကားကျော်၊တောင်ပြားကျော်၊ကျွန်းကျော်ရဲလို့လေးမျိုးခွဲထားပြီးရောင်းတာပါ။ပြင်မနာကကျက်တွန်ကျော်လုပ်ငန်းမှာနာမည်ကြီးတာကအကျော်တက်တဲ့အပြင်ပိုးတီကျော်ကိုပါကျော်ရောင်းနိုင်လို့နာမည်ကြီးတာပါ။မန္တလေးမှာကျက်တွန်ပိုးတီမကျော်ကြလို့ဝယ်လို့မရပါဘူး။ပိုးတီကျော်ဆိုတာကကျက်တွန်ပြူဥတလုံးထောင်းတိုးလို့ခေါ်တဲ့မျိုးစားတဲ့ကကြီးပေလှပေဆိုတဲ့ကျက်တွန်ဥကိုရွှေးထုတ်ပြီးပိုးတီလီပီဥလိုက်ကြော်တာပါအဲ့ဒီပိုးတီကျော်ဟာကျွန်ကျော်လို့ခေါ်တဲ့အမွာကျော်အရင်ကတပိတ်တာကို200ချက်ဈေးလောက်ရှိရင်သူက600ချက်ဈေးပေးရတယ်၃စားလောက်တန်ဖိုးရှိပါတယ်ချက်တော်ပိုးတီကျော်ကဈေးကြီးလွန်းလို့ခဏဆိုရင်ဘယ်ဈေးလောက်ရှိမလဲလို့မေးတော့ချက်တော်ပြူဈေးက6500ချက်9000ချက်ဈေးနဲ့ပေါ်တယ်
Sizika, Natanja Jore Suro, Pudijo Ziga, Tabitago, Tongayanga Nebi, Tongshia Jesseti, Shile Mete. Tamaga, Teton Pudijoga, Seti Labala, Talau Sejido, Were Duo Shie Lalo Miro, Tikika, Lesang Piare Kemo, Cholum Lapudeli. Tongjiga Trate, Udalon Teton Bu, Sengdea Weying, Pudi Linane, Layusin Udalon, Habita Lau Shilu Share. Arago, Bodhi Liga Ji, Tabitago, Tiace Baby, Elikayare, Tajang, Ceylon, Chinida, Pietere, Udalon Chitombu, Tangdogo, Ulala, Shwebi, Awain Lijoyin, Shwedingajo, Kobare, Shwedingajo, Ha, Dudia, Ceyji, Song Chiton, Choba, Tuga, Amibai, Telumialo, U Amiga, Chene, Tongalirigo, Tachajo, B, C, Show, Yangare, Chetombu Udalon Tango Gobe, a wime hobe, a she leapy, chora guro, tongja jo, look hobare. Tuga, shading galu, a mi yama payaro, shading ga jo, tet, seen a net tatare. Tango mohote, a moari guro, chonjo so be, a moali chora ba. Araga, see a bozon, chetonjo babe. Chetonjo choyama, a jeezy's own pramake saga, cheton lead a car, a two ban young libo ba. Palo le, soro, chiton bugo, chore a car, she gong lo, chutebago, shaukan nima, si burega, sere, chinga, de ye tibare, so doyen, charo, pure lare, now cha doyen, a young jin doabi, a chu jo doare, chiton joha, joyen, kare, nene joyen, nene karaba, da chang dugo, a nero si burega, sena yare. Erijo, Brahma Lijara, a two a bar yemini, a gematu nine dobu bo. Tajang, Chiton Li, a two a ban yang, Lijoma, a gong song share. Tudia, ye jiraga, Libi Chitongo, she sayang, say nine ma shabare. A same a going, joro, mere. Tajang, she po bonnet, say yare. Danae, a say sayang, say be, she saying ta. Chacha Saint Habi Ma she sang be joyin polo down la di shwa di re. She saying a coni sent down le lope yare. A say sang be chetongo choro me suro now song ye ji songa si gong ne cho boba. Si ze ga di bekema along ye ji de mola. Si ze jiro a cho de ga si ma ze tatara go tong chin jare. The cho cha sound zi te chore. The cho ga waze zi ne cho chore. Sita tare sine choro, good way a chem yarapo. No we met sayama quabare. Lepene, dressare a sa yellow. Ye bezenjo, nan lo, bezenjo yellow, she did it. Cookie a jiranga, chetrin bilu. Payong zenjo, lun zenjo, twin bogong. Bazonjo yellow, she did it. Di asari aloha, lepene a tu masabene. Lepemashi lo, tuji sayenle, along salu yare, pisiri tiva. Tabi met, Tetonjo, Sure, a jogaro, Lepemashi in Tuji Salum Yabu, Tuga, Lepene go, Trepper Sama Share, Tremi Bianole, Pe Sama Tugo, Lime Mibu, Tune Lepeha, Tego, Lepete, Jada Trotte, Tilo Shiama, Tetonjoga, a jogang match, who be muire Jadago, Piwa Sharaba. Choya ga, cho yun yi, sha nine, sha da gom, jarobe, and no lakana down, piata padi de. John Dwayen, mature a pin, tate yada down, tuga, sound de rago. Mendelema, a cookie, bodi machobu. A shingaro, Mendelema, bodi chobe, potapo shide. Eri pogaro, bodi chogo, bodi jojo down, hope, pogong lilu, pi on chobe the day. She down dami miae eludaluma, lapep were a treble, bodi jokaino, li bede duga, jeton bugo, prama shirongrega, gong by ma, mikaliri, fayaya pare, ugaliri, chi shire, bodi lido, eri mikalirigo, gongong champi, jore, chakan nido, tuna chowne, ugaligo, si rega say you be tuna shishigli, ugo, prama, swissene. She tralaro, gong by a tintore niyama, shenan zigli nasigu, bugong li em yasi epsin yep be tebi like de. Pazeta laude niyama, naute nan nasi boobi, nyatebi be, poo pianjore. Jebi suro, bodi jogliga, nyasigalina long, pazepogline, take a le, seven lulu, muigline, take a bugong jogli lu, pietuare.
at a low lewin can be job be luga, huro, son shabby mo, sensan bibia lemetra dot, mayaro woode. Lepas so go, tining and gale, tamaru lu, sare, lu, tiare. No be met, turu sabonga, lepe yu a catigigo, pianke, a sago, lepe yu a tobi, sara lu, so bare. Tamaru sima, sadala, lurain sare, the bole, mashibu, chamare. Nemanang emaro, lepes sare, liga, polu, polu, tepian lani bare. Piva vishin. Siama ji, ludu do ma e, tetoncho lungen, so di, sangbali de bo, chiparishin. Nasi in pigetare dre, tisumia e, temparishin.